干鸡，本来的料理要干鸡，辣椒黑，你要走个流水的烂椒的黑。干鸡，狗奶鸡，的麻辣鸡呢，啊狗你黑，老面吃的，毛也都牛杂走嘞。老面吃个，搞麻的呀，别跟你念啦。CCTV 苏拉，咱那路就啊个，每周七三里的多 CC 苏拉没买 TV 片的给啥哩？啊，偏那买的广东话，不多比假的。啊，没那买的广东话，那假没呢？谁那么好听？哦，好办的些。谁那么好听？你好点吧，慢点点，小路远不啦？奶奶把我送那吧啦。哎呦，那比不毛中也没多啊，毛钱，这个。好吧，没有，你没有毛了。啥？他来吧了。那小的亚路啊，是外头亚路，好点了。好吧，没有。第六幺一，第六帮咱用的。是外头亚多啊，身体棒呀！别，哦，身体棒吧？哦，身体样嘞，这那酒啥比较我老多嘛，感觉。哦，爱得些嘛，爱老狗慢慢进你吧呢，爱得我有得等么呢，有得等呢，有得你比吧。别，你看哪样嘞？对面干嘛呢？你是安那里啊？我有事，那些不是？看微微脸脸吧。好个吧，看呀。刘叔呀，我打完工，地不落路嘞，够闲的，够你呀。狗也就要爬来坐嘞，地不露嘞。不是蚂蚁嘛嘞，不是蚂蚁打完死的喽。伢草里嘛嘞，伢草里打完死，好点吗？不要，得哭叫他好没？对啊，得听那伢喽，得听个老皮拉了么不？对啊，你有不拉，在哪拉的牛肉？阿他咯。没买他不露嘞，哥哥，多露一下吧。毛爷，毛爷，要毛爷接你，爷爷不溜嘞，毛爷，爷爷不溜嘞接你。你的肺。
ကဲမင်းတို့တွေစိတ်တက်မကြနဲ့စိတ်မလှုပ်ရှားကြနဲ့အင်တာဗျူးဆိုတာလူတိုင်းတော့မဖြေနိုင်ဘူးကွာအရေးကြီးရဖြေနိုင်တဲ့သူတွေမှာကိုပါဖို့အရေးကြီးတယ်ဟုတ်တယ်နော်ကဲအဲ့တော့နောက်တစ်ယောက်ဂျီအေဂျီဂျီနေတဲ့ကြွားလောက်တဲ့အမှမမဟုတ်တာရဲ့သူသာလူကြီးလူကောင်းဆက်မယ်ဆိုရင်တော့ဒီနေ့ခွင့်လွှတ်ပေးမှာပါဒီလောက်တဲ့အမှတော့မဟုတ်ဘူးပေါ့ဟာဒါပေမဲ့တစ်ခါမဟုတ်ဘူးပါနှစ်ခါတော့အာမောင်ရလေမသိလို့မားရပဲဥစ္စာဘာဖြစ်လို့လဲမောင်ရမင်းကသူ့တတိမမန်မသိဘူးပေါ်ရိုးရတော့တန်းတန်းပြက်ပြက်ပါပဲဟာဒါပေမဲ့သူဝတ်ထားစားတာသိပြီးတော့ဟဲ့ရမရှိတော့ဘာလဲတတိမလို့မတင်ဘူးအကြီးရဲ့ဟဲ့မောင်ရေဒီမမှန်ပြောဟိုမင်းတတိမမှန်တိတိမတိတိမင်းကြောင်တော့ကြောင်လိုက်သေးရဲ့ခါနေရလဲဟာဟာမိမမြင်တာနဲ့လိုက်ကြောင်နေတဲ့ကောင်မောင်ဒီလိုနဲ့ငါအကြောင်းသိရတာလေမလိမင်းအကြောင်းမင်းမသိခဲ့မယ်ကြောင်ငါမကြောင်ပါဘူးဆိုဟာကြီးရလေတော်ကြပါတော့ဟိုငါတို့တွေကအဲ့ဟိုတယ်မှာအလုပ်ရမယ်မရဘူးဆိုတော့ကျင်းနေတည်တည်တာမှမဟုတ်တဲ့ဟာ။ဒါပဲတော့မောင်ရင်အဲ့ဟိုတယ်မှာမင်းလုံးမရဘူးဆိုတော့ဘာလဲမလုံးတာ။ဘာဆိုင်လို့လဲကြီးရလဲ။ဘာအလုပ်ရမရနဲ့နေမလုံးတာနဲ့ဘာဆိုင်လို့လဲ။ဆိုင်တော့ကိုဟဲ့မင်းလုံးချင်ပါရဲ့ဆိုလို့ငါနဲ့ဗလေးကလိုက်လုပ်တာလေ။နေအလုပ်မရဘူးဆိုတော့ငါမလုံးနိုင်။မင်းလုံးမရပဲနဲ့ငါအဲ့ဟိုတယ်မှာတော့လုံးအောင်မယ်ဆိုရင်ဘာဘွားလေတစ်ဖက်ခွေးရှိခံလိုက်ရတဲ့ပုံမှန်တရားတော့အချင်းဆန်နေတော့မှာဟာအော်ကြည်ရလေဟာနေ့စကားကြပြမဆန်လိုက်တာအေးဟာဒီညလေဟာမရငါတို့တော့ကအငြင်းတော့တူလာတူစားကြည့်တာတကယ်လို့ညီမပါပဲနဲ့ငါကြောက်တဲ့အိတ်ဟိုတယ်မှာအလုံးရရဲဆိုလို့ရှိရင်တော့ငါအလုံးမပြုတ်ပြုတ်အောင်လုံးမှာပဲလုံးပြုတ်နေ့ဘာလုံးမှာဟာနေ့ရလေဒါညလွတ်လွတ်လေငါဟိုခရင်နဲ့လိမ့်မှလို့ဒီခုကနေရှုပ်ဖို့ဆက်နေမှာပေါ့ဟာဟဲမလုပ်ပါနဲ့ပလဲရဲသူတို့ဟိုတရား CCTV နဲ့ရိုက်ပြီးတော့အင်တာနက်ပေါ်တင်ပြီးခူးခူးတွေထုတ်လိုက်မှဖြင့်အော်စိတ်ညရတယ်လေဟာနင်တို့နှစ်ယောက်ကဘာလဲလာပြောနေကြမှာလဲမသိဒီမှာဟာနင်တို့နှစ်ယောက်စကားပြောနင်တို့နှစ်ယောက်တေချာလာတော့နင်တို့နှစ်ယောက်ဆိုအဲ့ဒီဟိုတယ်မှာငါပါပါငါအလုပ်ရသည်မရသည်ဖြစ်တယ်မင်းတို့နှစ်ယောက်ရဲ့ဘဝတက်လန်းဆိုငါမပါဘဲနဲ့အဲ့ဒီဟိုတယ်မှာအလုပ်လုပ်ပါမယ်လို့ဟောကတိပေးကြစမ်းပါဟာ Hey Qiu Hey Qiu Qiu Hey Qiu Hey Qiu Qiu Chao Hey Chao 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 ထောက်ဘာတုံးกว่าမင်းอ่ะလေဟာဘာတုံးกว่าမလုပ်နဲ့ဟိုတယ်အင်တာဗျူးအောင်စင်းနေထွက်ပြီတဲ့ဟောအဲ့တော့ငါတို့เนี่ยဘာဆိုင်လို့တော့ရေကန်နဲ့တေးပေါက်ချလို့ငါတို့မောင်းတောက်တာလေ
ငတုံးဘာဖြစ်လို့ငါတို့ဟိုကောင်ကြီးကိုဘာပြောထားလဲဟိုတယ်မှာအလုပ်ရရင်တယောက်ကို3လသာတိငါတို့ရမှာလေအေးအခုဟိုတယ်မှာဘဲကောင်ကြီးအလုပ်ရတယ်လေရတဲ့ကောင်ကြီးရှိရတယောက်ကို3လသာစီငါတို့ရှိလှတာဗောဒါပဲလေထောက်တာဗောငါမင်းနေငါမင်းနေတော်ရဲ့ခြေဘောနုနုလေးကငပိနေစရာမလိုတော့ဘူးလေအဲ့ဒါကြောင့်တာပြောတာဗောတောက်အဲ့ဒီဟိုတယ်ပန်ရှင်တထေးမှာကျွေနေပါတယ်လို့အဲ့ဒါကြောင့်တောက်စပွဲလိုကောင်းဆောင်ခန့်လိုက်တာလေဟဲ့ခွေတာအဲဟုတ်ပါဘူးကိုကျေးသူရှင်ကိုကျေးသူမကမ်းရဘူးတေဘောအိတ်တေးနာစားတာခွေတလိတ်ဆန်းဟဲ့အမေရလေဗျာတာလေအမေကိုဒီလိုဘွားမျိုးမှာမနေစေချင်လို့ပြောတာပါအမေရဲ့အမေလေဟိုတယ်ပိုင်ရှင်တထေးမရေရောက်တော့မဖြစ်ချင်ဘူးလားဟင်းမဖြစ်ချင်ဘူးမဖြစ်ချင်ဘူးနေ့ကလေတိတ်တူးတဲ့အကောင်လို့ငါပြောမခံနိုင်ဘူးခဲ့လက်ကားနောက်တော့ပါသာပြောလို့နောက်တာနော်ကဲကဲကဲစဉ်းစားမနေနဲ့လာသားဒုထမင်းအတူတူသွားစားကြခဏနေဦးမေဟုတ်ပြီသာသွားကြလားWhat?
လုံးမဲမင်္ဂလာပါ။မင်္ဂလာပါ။ခင်ခင်အားလုံးထိုင်ကြ။ကျမကတော့ဒီဟိုတယ်ပိုင်ရှင်ရှင်းတက်ပါဒါတော့အလုံးသိပြီးသားဖြစ်မှာပါမန်နေဂျာကြီးခုမောင်ကိုပါမကြခင်မှာဖွင့်လစ်တော့မယ်ဒီဟိုတယ်ကြီးမှာအလုံးလာလုံးကြတဲ့သူတွေအလုံးအထူးမှကြားချင်တာကတော့အဆဆရရကိုယ့်အိမ်ကိုယ့်ပစ္စည်းကိုယ့်အလုပ်ကိုယ့်ဟိုတယ်လို့သဘောထားပြီးတော့မိသားစုတစုလိုမျိုးပျော့ပျော့ရှင်ရှင်ငြိမ်ငြိမ်ချမ်းချမ်းနဲ့အလုံးလုံးစေချင်ပါတယ်ဘယ်နေရာမှာဘာပဲလုပ်လို့စိတ်ကောင်းရှိဖို့ကပထမပါဒါကကျမရဲ့စကားမဟုတ်ပါဘူးအမရပူရာမဟာခန္ဓာယုံကြောင်းတိုက်ကဆရာတော်ဘုရားကြီးရဲ့အမြဲဆုဆုံးပါလေးရှိရဲ့လက်သုံးစကားပါစိတ်ထားကောင်းမှစေတနာကောင်းမယ်စေတနာကောင်းမှအလုတ်ကောင်းမယ်အလုတ်ကောင်းမှရလက်ကောင်းမယ်ဒီတော့စိတ်နှလုံးကောင်းလေးတွေကိုအရှင်မွေးလိုက်ပါကဲဒီဟိုတယ်ရဲ့စီးမြင်စီးကန့်တွေကိုတော့အရာမန်နေဂျာကြီးဥမောက်ကိုကဆက်ပြီးတော့ရှင်းပြပေးလိုက်မယ်။အားလုံးကိုကျေးဇူးအထူးတင်ပါတယ်။အဲ့ခုနပြောသလိုပါပဲ။ဟုတ်။ဟုတ်ဘူးလေ။ဟုတ်ဘူးလေ။ဟုတ်ဘူးလေ။ဟုတ်တယ်လေဟုတ်ပါလေဟုတ်ကုလားပြောလို့ပဲဆိုတာဒီကတတိမကြီးပြောသွားသလိုပါပဲလို့အဲ့တော့တတိမကြီးကဘာပြောသလဲဆိုတော့ဟောပေါ့တော့ဟိုပြက်ပြက်လာဘုံရှင်းရှင်းပုံမွေလေးလေးမြင်သာအောင်ပြောရမယ်ဆိုရင်တော့ဟောပေါ့အဲဘယ်လိုပြောရမလဲမသိဘူးဒီမှာလိုက်ကြပါဟိုကကဘူဒံပေါ့နေလို့လားကအင်္ဂလန်မှာလေးဟိုကလေးနှစ်လောက်နေကြပါပြီကြာပြီလုံးလောက်ပါရပါအတက်ဆလက်တော့ဟာတော့ပြီးတော့ပြီးပါနော်ကဲအဲ့တော့ဟိုကလေတယောက်ချင်းထားပြီးတော့ဒီမယူကိုယ်တိုင်မက်ဆေ့ချ်ကြာကျွန်တော်ကလည်းပလဲပါတက်ချီပါရှင်ကျွန်တော်ကဘာလို့ကျေးပါဝဲထိုးပါကျွန်တော်နာမည်ကသာကြည့်ပါဝဲထိုးပါကျွန်တော်သာလို့ပါဝဲထိုးပါကျွန်တော်ဇက်လီပါအဲ့ဒီပါဆရာကျွန်တော်ဝိုင်းလေပါအဲ့ဒီပါကျွန်တော်ကကျော်စုပါခင်ဗျာအဲ့ဒီပါပါကျွန်တော်ကသင်္ခါခင်ဗျာအဲ့ဒီပါကျွန်တော်ငွေကိုကလုံးလုံးလေးပါကျွန်တော်လည်းပါပါပါခင်ဗျာဟုတ်ပါတယ်ပထမရှင်တစ်ခုလောက်ပြောချင်လို့ပါပြောပါကျွန်မနာမည်ကကြည့်ပါခင်ဗျာကျွန်တော်နာမည်ကြည်ပါရှင်ကဲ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 တော်ကြပါတော့အားလုံးဝိုင်းနေရောသူမပြောရမယ်မသိဖြစ်နေရပေါ့ကဲကဲဆက်ပြောပါဟုတ်ဒီလိုပါရှင်ဟိုခုနကပထမကြီးပြောသွားသလိုဘင်းရာဘင်းလို့လို့စိတ်ကောင်းရှိဖို့ပထမပါရှင်ဟောအဲ့ဒါလည်းကျွန်မပြောရမှာမဟုတ်ဘူးနော်မင်းကဆရာတော်ပြောကြားသွားတာပါဟောအမရဘုရားမဟာခန္ဓာယုံဆရာတော်ဘုရားကြီးပြောတာဟုတ်ဂျာကြီးပြောတယ်ဆရာဂျာကြီးကလည်းမင်းကုန်းနဲ့မရဘုရားနီနီလေးပဲဟောင်ဟုတ်ဒီလိုပါရှင်ဟိုစိတ်ကောင်းရှိမှုကပထမပုံနော်ဟိုစိတ်ကောင်းရှိမှလည်းအဲအလုတ်ကောင်းမယ်အလုတ်ကောင်းမှလည်းဝင်ဝေကောင်းမယ်ဝင်ဝေကောင်းမှသေဒနာကောင်းမယ်မင်းအဲ့ဒါလဲနေပြီဒီကသေးမှကြီးပြောတာစိတ်ကောင်းရှိဖို့အဓိကတဲ့ပြီးတော့ဘာပြောတယ်လဲဆိုတော့ဒီကိစ္စကိုအဲဟိုပြက်ပြက်တတဘူးဝင်ရှင်းရှင်းကိုယ်လင်းလင်းမြင်တောင်းပြောရမယ်ဆိုရင်အဲဘယ်လိုရှင်းပြရမလဲဆိုတော့အာဒီလိုလုပ်ရင်ဒီလိုဖြစ်မယ်ဒီလိုမလုပ်ရင်ဒီလိုမဖြစ်ဘူးဟုတ်လားနော်အဲ့တော့ရှင်းရမရှင်းရင်အစပြန်လို့ရှင်းပြဟဲ့မရှင်းဘူးနော်တနင်္လာလောက်ကြာပါလိမ့်မယ်နော်ရှင်းတယ်အာရှင်းပါလေရှင်းပါလေရှင်းပါလေရှင်းပြီနော်ရှင်းပါလေအဲဟုတ်ပြီရှင်းပြီဆိုရင်မနေ့ကစပြီးတော့ဟိုတယ်မှာ training ဆင်းရမယ်ကဲဘယ်လိုဝင်လက်ကြအလုပ်မင်းလာပါမင်္ဂလာပါအဲ့တော့ဒီနေ့မှာတော့
hotel စိတ်တကန်နာမှာအမှန်တမ်းအရေးကြီးတဲ့ waiter ပေါ့ကွာစပွဲတို့တယောက်ရဲ့တိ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 ကဲကဲဟုတ်တယ်။ကျန်နေတယ်။ဟုတ်ပြီနော်။ဟုတ်ကဲ့။အဲ့ဒါဆိုဘယ်လိုတယောက်ကကို့ဟိုတယ်မှာလာတဲ့ Airbnb ။ဘယ်လိုမဖြစ်မနေ၃ခုတော့လုပ်ပေးရမှာ။ဟုတ်တယ်နော်။ Breakfast ကျရမယ်။ Lunch ကျရမယ်။ Dinner ကျရမယ်။ဒီပြင်ထားတော့ဝယ်ဆောင်မှုတွေရှိတယ်။စူပါမားမလား။အလိုက်ကူမားမလား။ဟုတ်လား။ Drink မားမလား။အာ Liquor မားမလား။အရက်မားမလား။ Beer မားမလား။ဒါတွေကိုအဓိကအရေးကြီးတာကဧည့်သည်မှာလိုက်မယ်ဧည့်သည်အတွက်ဓာတောက်ပွားပေးဖြစ်ဖြစ်ဘာလဲဒီကိုချထားပေးပြီးရင်အဲ့ဒီဧည့်သည်နဲ့အဲ့ဒီဝိုင်းကိုကြောမခိုင်းလိုက်တော့ဘူးအဲ့ဒီဧည့်သည်စားနေတဲ့တောက်နေတဲ့အချိန်မှာသူ့ဘာလို့နေတယ်လဲဆိုတာကိုအများတန်းစဉ်းစားပေးပါဘူးကနော်သူအကဖြစ်ပြီးပါသူပြည့်စုံသူစားလို့ရပြီဆိုတဲ့ခါမှာအခြားတစ်ခုဖြတ်ပေးတယ်ဟုတ်ကဲ့ဥပမာကိုတစ်ခုပြောပြမယ်တာကြီးလားကဲလာမြင်ရတော့ကဘာသားမလဲကွာကျန်းကျန်းကျော်ကြိုက်ပါအဲ့တယ်လို့ကျန်းကျော်စားရမယ်ဟုတ်ပြီကျန်းကျော်စားမယ်ဟာဘာဖြစ်သွားသူပြောကြပါလေကြိုက်အဲ့ရောကျွန်တော်သူတစ်ချောင်းအမြဲသွားယူပေးရမှာလေ right တို့တောင်းမင်းမြန်ယူဟုတ်အဲ့ဒါဖိဘလို့ယူဖိဘလို့ယူမလဲကျွန်တော်အများဆုံးသွားယူပြီးမှကြာပြီအဲ့ဒါလေဒီနာကြာပြီအဲ့လိုပါဟာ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 လို့လုံးလိုက်တာကျွန်တော်ဒူသွားယူရလဲကြာပြီဟာသူကဒီမှာထိုးထားလိုက်ကိုသူကတော့ဒါဒီမှာဘယ်လိုထိုးထားလဲတူအများဆုံးယူရလဲကြာပြီမိဖို့သွားသွားယူရမှာသွားမင်းနဲ့မပြန်ကျွန်တော်ပြောင်းပြေပါတော့မှာတူရဲ့တကူလုံး
နန္ဒာအသားတုံးနေဟုတ်မိုက်တယ်ကွာအခုငါတို့ကဧည့်တဲ့အတွက်ဘိတ်ဖတ်ဆက်ကိုချပေးပါပေါ့မို့ရဲ့ကျုပ်ကျော်ရဲ့ချောပါလေဟုတ်ပြီနော်ကဲဘယ်လိုချပေးနံပါတ်တည့်တယ်နော်အလုံးစံရဲ့ယူလာပြီဒါနဲ့ဧည့်တဲ့ဒီမှာရှိရဲ့ဘယ်တော့ဘာချမလဲပေါ့မို့ကိုချပါဟုတ်တယ်နော်ဒီရင်ထောပတ်ချပါဟုတ်တယ်နော်ဟုတ်ကဲ့ဒီကပါပြီးမှနောက်ဆုံးမှကျုပ်ကျော်ချပါโอเคโอเคဟုတ်ပါအဲ့လေလေလေโอเคနော်ကဲအဲ့တော့ဒါကိုရေးစမ်းမယ်လာချီအေးမမီးရေနော်โอเคမမီးရေနော်ပေါမိုးကညီအစ်ကိုကသူ့ကခွဘက်ကဒီမှာသူ့ဘက်ကိုဆက်ပေးမယ်ဆက်ပါအဲ့ဒီအဲ့ဒီငါပေါ့ကွာဟုတ်ပြီနော်ကဲဆက်ဆက်ကြည့်โอเคအဲ့ဒီဆောက်နေပြီဆောက်ဆောက်နေပြီဒီကြီးလာမယ်ဖိတ်ပတ်ဆက်ကိုကြီးလာမယ်အဲအဲ့တော့ဒီနေ့ဒီအားလုံးကိုဆရာပြောချင်တာဒီနေ့တူရဲစီနေမှာဟုတ်ကဲ့ဆရာရင်မဝင်ကိုယ်တိုင်ရေနာပြုစုထုတ်ပြန်ထားတယ်အသာတုံပြီးနေပရိဆိုတဲ့စာအုပ်တည်းကအနည်းပညာတစ်ချို့ကိုမင်းတို့ကြားတယ်ဟုတ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဒီကြပါလားဟုတ်ကဲ့ပါကြပါစပို့လို့လာတဲ့ customer အဲ့ဒါလေးကိုသင်တယ်အောင်မင်းတို့စီစဉ်ပေးရဟုတ်ကဲ့ဘုဒ္ဓဘာသာရဲ့အတ္တရာဘာပဲပါမှာမိလူနဲ့မှာပါပါမပါပါမင်းတို့ကအစ်စ်ပြောင်းဆောင်ရွက်ပေးရအဲ့ဒါဘာပေါ်လဲဆိုတော့ customer ရိုက်ဖို့မှတ်ပြီလားဟုတ်ကဲ့မှတ်ပြီပါတယ်တမမီ customer ရိုက်ဖို့လာပါလေဟုတ်ပြီပါကြည့်ပြောလားဟိုမှားကြလို့လေမလာလို့ရှိရင်ရိုက်ပါလေဘာကနေကွယ်တော့ပါလေဒီစားသုံးသူကဧည့်သည်ကအငဲမှန်နေဦးတဲ့ကားအောင်တော့လား customer right customer right ဟုတ်ကဲ့ဒီကနနော်ဟုတ်ကဲ့ customer right ကဲဗလဲဧည့်သည်ရှိတဲ့အခန်းကိုဘယ်လိုဝင်ရမလဲပြီးတော့ဘယ်လိုခေါ်ရမလဲဟုတ်ကဲ့အော်ဟုတ်ကဲ့အရှင်တော့အရှင်တော့အရှင်တော့ဘယ်လိုရှင်လဲဟာဘယ်လိုရှင်လဲလက်ခေါ်တယ်မလာတဲ့ဧည့်သည်လေးလေးအော်မဟုတ်ပါဘူးဟုတ်ပါဘူးဟုတ်ဟုတ်ဟုတ်ဒီကဒီပါလောက်ပြမယ်ဆက်ထားလိုက်ဆက်ထားလိုက်မင်္ဂလာပါရှင် housekeeping ရပါရှင်ရင်သွေးလာပို့တာပါစင်သိဖြည့်ဖြည့်လို့ပါရှင်ကဲမဟုတ်ဘူးလားဩဒါနဲ့ housekeeping ဆိုတဲ့အဓိပ္ပာယ်သိရမလားအသိရအဲဟုတ်ပြီအလကားတော့ဟုတ်ကဲ့ပြရပေါ့ house ကအိမ် keeping ဆိုတာမရင်ငယ် housekeeping ဆိုတာအိမ်ကမရင်ငယ်ဒီစေမရင်ငယ်ဘာကလေးရင်ငယ်တော့ဘာဖြစ်မှာဟုတ်ကဲ့ဟုတ်ဟုတ် housekeeping ဟုတ်ဟုတ်တော်တော်တော်ပြလဲကဲခုနပြောရတာပြန်ပြောစီဟမ်ဟုတ်ကဲ့ပြောမယ်နော်မင်္ဂလာပါရှင် housekeeping ရပါယူနစ်ဖြည့်ညလို့ပါရှင်ချင်းသေးတော့လို့ရပါပြီဘယ်ရင်တို့ဖြည့်ပြီးဘယ်ချင်းသေးတော့မှာတော့ဟဲစနစ်တယ်ဟုတ်ပါဘူးတော့မဟုတ်သေးဘူးနော်ငါစနစ်ပါပဲစနစ်ပါတယ်ကဲတော်ပြီစနစ်လိုက်အခုခန်းထဲဝင်မယ်နော်ဟုတ်ဒါကြီးဖြည့်မယ်ဒါချင်းစေးဒါ average ရှာအင်္ဂါထဲမှာလည်းဖြတ်မယ်အောက်မှာလည်းဖြတ်မယ်အောက်မှာဆိုကလေးအောက်ကိုပြောတာနော်အေးစားပြမယ်နော်ဘယ်တော့မှဘယ်နေရာမှမဆက်ပြအောင်ဖြတ်မယ်ဝင်လိုက်ဆက်အောင်ဖြတ်နော်ဒီဟာရဲ့ရက်ကြီးပါနော်ဟုတ်ဝင်ဟေ့ဘောကူရလားတိဘောင်းကဥဒူဝါလေဒီဥဒူစတန်နော်ဘောမင်းအောင်စားအောင်ရှင်လေးရမချင်ကဲဒီဟာမရှိလေစစ်ကြည့်မယ်နော်ဟာတော့တော့ခဏလေးပဲပွင့်နေလို့ပါအဘယ်လဲဘယ်လဲဒီပိုင်းလုံးရတယ်တမိတ်ကလုံးလို့လေအိုးချင်းနေတဲ့အိုးဒီ air fresher လေး
တခါတော့အမေတဘူးမတဘူးတော့တခုမှမကြအောင်ဖျန်းခဲ့ရမလဲနင်းမမမမရွှေကလေးပါရဲ့ဟိုနီယိုဒီမှာတင်နှန်းပေးဖို့ခေါ်ရတယောက်မှလည်းခုချက်ဒီမလာသေးဘူးအော်အဲ့တော့ခင်ဗျာထုံးစံတိုင်းခင်ဗျာခေါ်လိုက်ပါကြောက်လာသေးပါခင်ဗျားလည်းကျွန်တော်တို့ဒီကောင်မလေးမဆလုပ်နေဘူးဟုတ်တယ်ဟုတ်တယ်ဘယ်ရောက်နေကြမှာမသိဘူးဟုတ်တယ်ကာစီပဲအမလေးအလောက်တစ်ချက်ကမင်းတို့အားလုံးလိန်ရောက်ဘူးဆရာဆရာကြီးကကျွန်တော်တို့ကဒီမှာချက်နှိမ့်ထုတ်နေတာတင်တာလေလိန်ရောက်ဘာလို့လုပ်လဲအဲ့ဒါတို့တော့အဓိကချက်ကတက်စားလုံးသူပြမင်းတို့ပါပြီဟုတ်ကဲ့မှန်တယ်မင်းတို့ကမင်းတို့ကရေးပြီဟုတ်ကဲ့ဖြစ်တယ်လို့ပြစ်တက်ကရေးတာရယ်အဲ့ဒီမင်းတို့ကငါဖတ်မနိုင်ဘာကြောက်ဘာချက်အဲ့ဒါတွေအတွက်ဘလို့သူ့ပြစ်တည်တယ်ပြီးမှန်ပါမှာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့မင်းတို့ကလည်းလက်ရေးလာဖို့လိုတယ်ဟုတ်ကဲ့ပါဆရာမနေ့ကလာစားပြီးမင်းတို့အားလုံးလက်ရေးလာစားအောင်တယောက်တောက်ပြီဘူးလားစပိုးကြောင်မှာလက်ရေးလာလာကြည့်ဒါပဲဖြစ်ကျွန်တော်ကရေးချက်တင်ရမှာလားမူဂျိုတက်ရမှာလေအဲ့ရအခြေခံဆိုတော့အဲ့ရစားတယ်ဟုတ်ကဲ့ဟိုမှာကြားရတဲ့အတိုင်းဆက်လို့အားလုံးကြားလာဟုတ်ကဲ့ဟုတ်ကဲ့ပွဲမဝင်ခင်အပြင်မှာကျင်းပါဆိုတဲ့စကားအတိုင်းမင်းတို့ဒီနေ့ training ပေးရမယ်ဟုတ်ကဲ့မင်းတို့၄ယောက်ကအဲ့ဂျွေလိုရမှာဆိုတော့အဲ့ဂျူဆိုရဲစကလုံးရဲ့အတိတ်ပဲ။တိတ်စားတိဖို့လိုတယ်။အဲ့တော့အဲ့ဂျူဆိုတာပါလေ။တိကြလား။အဲ့ဂျူဆိုတာမသိဘူးဗျ။ဘူဂျူဆိုတာသိပါတယ်။နုံမပြတ်သေးဘူးလေ။ဟော။အမောဟာလီပြောနေတာတို့။ဟိုရှက်သွားအောင်မယ်။နှုတ်ကိုယ်လေးကမအိုးလေးကို။ဘာကြဲ။ဘူဂျူအပြိုလေး။ဒီမမလို့မလို့မလို့။ပောက်တက်ကဲရှောက်ပြောမနေနဲ့။ဒါ training ပေးနေဆိုမဲ့လုံလုံညာလည်းတူတူပဲ။ဟုတ်ကဲ့။မသိရင်မှတ်ထား။အဲ့ဂျူဆိုရဲစကလုံးရဲ့အတိတ်ပဲ။အဲ့ဒီကျူတာ။ဟိုတော့ဘယ်သူမှမသိဘူးအဲ့စကားနည်းနည်းလေးသိလား။အေးမဟုတ်ဘူးလေအဲ့ဒါသိပြီးသားကြီးလေ။ကိုယ်သိပြီးသားကြီးလေ။ဟုတ်ကဲ့လေဗျာကျွန်တော်လည်းသိတာပဲဗျာအဲ့လောက်ကတော့။ဟဲ့ဒီမှာသိရဲဆိုပေမဲ့လွယ်ရလို့မထင်ကြနဲ့။အဲ့ဒီကိုကျူတဲ့နေရာမှာအပြုတ်အမူအပြောဆိုအနေထိုင်အဆစရရအားလုံးအရေးကြီးတယ်။ကဲကဲဓာတ်ထားလိုက်တော့အခု training ပေးတဲ့အနေနဲ့လုပ်ပြမယ်။အဲ့ဒီကိုကျူပြမယ်။ဒီနေရာကို hotel လို့သဘောထားမယ်။သွေမင်းနဲ့ကျော်စုကအဲ့ဒီဖြစ်တရုပ်ဆောင်ပြမယ်။ဟောင်းယောက်ကအဲ့တဲကိုကြိုးပြမယ်ကြည့်နေနော်တေချာကြည့်ထားနော်ပြီးရင်၄ယောက်စလုံးပြန်လုပ်ပြရမယ်ဟုတ်ကဲ့ဟုတ်ကဲ့ကဲလာညနာအောင်ပြုံပြုံလေးထားမယ်ကဲရှောက်လာတော့မင်္ဂလာပါရှင်ဟိုတယ် AC ကကြိုဆိုပါတယ်ပေါ့ပေါက်တယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပေါက်ပါတယ်โอเคပေါက်ပါအဲ့ဆိုရင်နည်းနယောက်ကြည့်ထားဘာလို့အဲ့တဲလုပ်ပြမယ်ကြာလို့ရှာလုံးနော်ရပြီလားရရโอเคမင်္ဂလာပါရှင်ဟိုတယ်စီရလေးကျွန်တော်ပါရှင်ဘာလို့ရှင်နေနဲ့ပြောနေကြတာလဲဟိုဒုက္ခပါပဲခုနကပဲအဲ့လိုပြောရမယ်ဆိုဟဲ့ငါတို့ကမင်းကလေးမလို့ရှင်နဲ့ပြောတာလေနင်တို့ကယောက်ျားလေးခမညာနဲ့ပြောရတယ်ဒုက္ခပါပဲခမညာနဲ့ပြန်ပြောဟုတ်ကဲ့တခြားပြန်လုံးမယ်နော်ဟုတ်ကဲ့တော့မနော်ဝေးပြုံးနေဟာဒုက္ခပါပဲReady la? Ready la. Na bi no? Mingala ba khmyar. Hote easy ya ni chou twa le khmyar. Hou bi hou bi. Elo ma bo. Okay. Din ni minute le trophy mang wa re. Elo khana na me. Na le chin ma sobo taw ma a long twe o lut khaw twe chet tha de. No? Okay. Twa ka lo ya mi. Na le sam. Ka ka ja. Ma twa lo ja. Eh? Hou bi. Ai lo ko san ni twa yi. Ah, ka lo ma kwa. တပည့်အစ်စ်တည်းရဲ့ဥတော်ပထမဝင်ဆောင်မှုကိုဥပြပြခံရတာပေါ့။ဂျာကြီးအောင်လို့ဆိုရောက်ပြီ။အေးဟုတ်ပြီစားမယ်လားစားရတာ။ဘယ်နဲ့ချင်းချင်းရှိနေပြီလား။ခမင်းတော်ကစားဖို့ချင်းနဲ့ကတ်တယ်။အချင်းရလို့ဒီလိုရှိရတယ်။ဟာဟာဟာ။အေးတပည့်တွေဟာဂျာကစားကြိုက်တော့မှာလေ။တော့ဖို့ဆိုင်တော့မှာလေ။ဟင်းချက်တယ်ဆိုတာအဲ့ဒီကတစ်ချက်ကိုဆွဲနေတာ။အမီဝေးဆိုတဲ့ဖတ်ဆိုင်။အချင်းစားဆိုတဲ့ဝိတ်အနုပြင်းဆိုတဲ့တုံးအပိအဖို့ဆိုတဲ့
တက်ချာအဲ့ဒါအလုံးပြည့်စုံလို့ရဟုတ်ပြီဟုတ်ပြီအဲ့လိုပြည့်စုံမှပြည်ပဲဖြတ်ပြီးသွားတာဟာဗောပြတိကားဆွဲပြီးသွားရင်ဘာလို့အစ်ဟောပြီးတာဗောကဲတော့တောင်းတယ်အောင်ရင်းနဲ့ပြောင်းသိရတယ်ဆန့်မှာမှငါကြားလို့ဟဲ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 ့အော်ဘိုင်ဆုံးလားဟုတ်ပါလက်မှတ်ပြောထိုင်ထိုင်ဟောပါပါပါအဲ့ဒါဟုတ်လားဟုတ်ကဲ့အဲ့လိုမျိုးဟိုဒီနေ့ဆီယံတော့သုံးအသားတုံးကြီးတစ်ခုလေးပြောင်းသာမူတိုင်းအသာတုံနီဟောအဲ့ဒါအရေးကြီးသာမူတိုင်းအသာတုံနီအရေးကြီးတယ်အရာကိုယ်တိုင်ကိစ္စဆူဆူလာတဲ့စာအုပ်တွေကဤတခုအဲ့ဒီကအရေးကြီးဟောသာမူတိုင်းကဒီလိုသာမူတော့သူကဓာတ်ခံကြည့်ရအားသေးမှန်ပါလို့အဲအားလုံးမှန်ပါပါဟုတ်ပြီလက်တစ်ဖက်တည်းမကန်ဘူးဟောတစ်ဖက်လုံးတည်းနေတာမိမိရာဓာတ်ကိုခိုင်းဥမာလည်းမသိဟုတ်ကဲ့ဘာလို့ဓာတ်လဲတစ်ဖက်လုံးအားသေးဟောအားသေးတာမင်းသားကြီးတပည့်ယုံကြည်အဲ့တော့ခံရတဲ့တာတုံကြီးပြပြတိတ်ထားကြည့်လိုက်ဟုတ်ခေါင်းလုံးမျက်စိထဲတာအားရထဲတာလားဒါမီအာအိုးနိုင်ဖိုက်ကြီးကယေဟုတ်လားလေခဏလေးခဏလေးသိနေလို့အရှိရောက်နေလို့ကျွန်တော်နောက်နည်းနည်းသိုးပေးမယ်အာအာပါပေါင်းနဲ့တည်တယ်။ဆောက်တည်။ဆောက်။ကြွက်။ကဲနောက်တစ်ခုထပ်ပြောမယ်။ဒီခေါက်ဧည့်သည်လာရင်ပစ္စည်းတွေပါလာမယ်။ဧည့်သည်တွေကအနားရောက်ပြီဆိုတာနဲ့မင်္ဂလာပါလို့နှုတ်ဆက်မယ်။ပစ္စည်းတွေကိုဝိုင်းဆက်မယ်။โอเค?ဟုတ်ကဲ့။ဟုတ်ပြီနော်။ခါလုံးမယ်နော်။ပစ္စည်းတွေဆွဲမယ်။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 ပစ္စည်းတွေကိုဆွဲမယ်။ဆွဲမယ်။ဆင်းနေမယ်နော်။ဆင်းနေမှာ ready ။ဆွဲမှာတော့ဒါတွေโอเคโอเคล่ะมาพี่เนาะเงินละบาครับฮอตเดย์ซีอ่ะนี่ช่วยตัวได้ครับครับเฮ้ยฮอตไลท์สู้อะไรอ่ะเฮ้ပစ္စည်းကိုအဲ့လိုမနိုင်တာဆက်ပြီးလိုက်ကဲဟုတ်ကဲ့ဒီကနေ့ဟိုကကျွန်တော်တက်တော့ဖတ်တော့လို့ဒီနေ့ကျင်းနေတာဟာဆက်ပြီးသင်ပြတယ်လို့ပါအမဟုတ်ပါဘူးကျွန်တော်ဒီယူပေးအောင်ဆက်တော့တာဟုတ်ကဲ့ဆက်ပြီးတော့ကျွန်တော်တော့ဒီခေါ်ပါမယ်ဒီခေါ်ရဟိုမခေါ်ရောမရှိဘူးขอเยี่ยมแล้วนะคุณทําไมไม่ขอไลค์ว่าโอ้โหเออโหมันเช่นเดียวกันว่าว่าจําไม่ได้ไม่รู้ว่าว่าเลยมันเช่นเดียวกันเนาะคุณก็ไปบันทึกที่นอกတော့တော်တယ်ရတယ်ပြီးတော့တတိယအောင်ဆောင်လာတယ်ဘူးဘာဆရာပါကျွန်တော်ကလည်းသင်ကမှတန်းမှာလောက်ဆက်ပါတာဟုတ်တယ်လားThank you.
班来的有的要干的拉家嘿你要走啊留的拉拉家的嘿干的狗那的的马拉提的啊狗你嘿当面贴的毛眼都没有家走嘞飞来的带拉的带拉的度呀不住的ก็ได้ชุบทุบกว่าถ่าได้วายต้องเมียแท้ก็ก็มาเลยเนี่ยเบิกนี้แน่ล่ะจีเจ้าโอ้เบเบกวยกวยมาเปลี่ยนแน่เลยนี่เว้ยซวยก็ไปไอ้ใจใจบ้างยากันเจ้บ้านเล็บเจ้เดี๋ยวเลยอยากกันเจ้ลาซะเฮ้เนี่ยซะว่าดูเรลาอยู่ซะดีเฮ้Thank you.